အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာလေးကတော့ကျွန်တော်ရှင်းပြ hyperlink မှာကျွန်တော်က visiting file is the file will be a yeah play in this document ကျောင်းဝင်ဖြစ်ပါတယ် hyperlink မှာလည်းချက်ရှိပါတယ် is the file will be ဆိုတော့ file တွေကိုချိတ်လို့နေသူပြတာပါprint in the document slide တစ်ခုနဲ့တစ်ခုချိတ်လို့လည်းသူပြတာပါအဲ့ဒီနှစ်ချက်လေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော် hyperlink မှာ incident of file web page ကိုရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်မှာပထမဆုံး microsoft office powerpoint presentation ကိုဖိလိုက်ပါပြီကျွန်တော် insert ထဲမှာကျွန်တော် desktop တစ်ခုလေးကိုကျွန်တော်ယူလိုက်ပါပြီ editor မှာကျွန်တော်ဆောင်းလေးတစ်ခုရေးလိုက်ပါမယ် file နော်ဆလုဆိုင်လေးကိုကျွန်တော်ဘူတင်ဆလုဆိုင်လေးကိုနည်းနည်းကြီးလိုက်မှဖြစ်ပါတယ်ဖိုင်ဒါလေးအဖိုင်လေးပါဖိုင်လေးတစ်ခုရန်နောက်တစ်ခုဒီစာတက်ကကျွန်တော်ရှိတ်ပိုလေးကိုကျွန်တော်ချိန်ပြမှဖြစ်ပါတယ်ရှင်းပိုလေးပေါင်းနှစ်ချက်ပြည့်ရော SN is my ဆိုတော့ကျွန်တော်စာလေးတလုံးကိုရေးလိုက်ပါပြီအဲဒီစာလေးကိုကျွန်တော်ပါနေတဲ့စာလုံး font စာလေးကိုရေးလို့ရပါတယ်ဒီတက်စီယံရှေးပုံလေးရန်အတားတကူကျွန်တော် insert ကပေချပုံလေးကိုရွေးလဲမှာဖြစ်ပါတယ်ကျွန်တော်ကွန်ပျူတာမှာတင်ထားတဲ့ပေချပုံလေးကိုရွေးရမှာဖြစ်ပါတယ်ဟိုတူလင်းနဲ့ဘလူးတန်းနေရောကျွန်တော်အဖျက်ထုတ်ပေးရမှာဖြစ်ပါတယ်ကျွန်တော်ရှင်းပြပေးမယ့်ဟာကတော့ external file web page ကြောင့်ဖြစ်ပါတယ်ဒီ test file လေးကိုကျွန်တော် select မှတ်ပြီးတော့ပြီးရင် right click နေပါမယ်အဒီပေါ်မှာ select မှတ်ရတဲ့ပေါ်မှာ right click နေပြီးတော့ hyperlink ကျွန်တော် video file လေးကိုချိန်ပါမယ်အဒီ video file လေးကကျွန်တော် computer မှာတင်ထားတဲ့ download folder ထဲမှာကျွန်တော် video file လေးကိုကျွန်တော်ချိတ်ပြမှာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးပါဒါလေးကဗီဒီယိုဖိုင်လေးပါโอเคနောက်မှာရှိတဲ့ Excel file web page ပြီးရင် current folder ကိုနှိပ်ရမှာဖြစ်ပါတယ် Excel file web page current folder ကိုနှိပ်ရမှာဖြစ်ပါတယ် Excel file web page and current folder ရဲ့အဒီနဲ့ချက်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် okay ကိုနှိပ်ရမှာဖြစ်ပါတယ်။ဒါဆိုရှင်ကျွန်တော် file ဆိုတဲ့ဟာတကူကိုချိန်လိုက်ပါပြီ။နောက်ထပ် shape ပုံလေးတကူ hyperlink ထပ်ချိန်ပြမှာဖြစ်ပါတယ်။ hyperlink ကို select မှာပြီးတော့ right click hyperlink အဒီမှာကျွန်တော် download ထားမှာတင်ထားတဲ့အဒီ video file လေးပဲထပ်ပြီးတော့ချိန်ပြမှာဖြစ်ပါတယ်။ဒီ video file လေးကိုကျွန်တော်ချိန်လိုက်ပါပြီ။ okay incident file web page camera folder နေပြီးတော့ okay ထားနေပါမယ်။ဒါဆိုရှင်ဒီကောင်လေးရဲ့ဒါ file ရဲ့ test sheet ရဲ့ကို hyperlink ချိန်တာပြီးပြီကျွန်တော်နောက်တစ်ပေ့ချပုံလေးကိုထပ်ပြီးတော့ hyperlink ချိန်ပြမယ်ဖြစ်ပါတယ်ဒီ right click နေပြီးတော့ဒီကောင် right click နေချင်လို့ဆိုရှင် insert ထဲမှာဒီ layer လေးကိုနေပြီးတော့ချိန်လို့ရပါတယ် incident of file ပေးပြီးတော့ current folder နေပြီးတော့ဒီကျွန်တော် computer မှာတင်ထားတဲ့ download folder ထဲမှာဒ
ဒီဗီဒီယိုဖိုင်တစ်ချင်လေးကိုကျွန်တော်နှိပ်လည်ပါပြီပြီး OK file ကိုနှိပ်ပြီးတော့ OK ပေးလိုက်ပါပြီဒါဆိုရင်ကျွန်တော် file တို့ file ကိုချိန်လိုက်ပါပြီဒါဆိုရင်ဒီ hyperlink နဲ့ချိန်ထားတဲ့ဟာတွေကို slide show ပြတဲ့ချိန်မှာတော်လည်းတည်ရောက်မှုရှိတဲ့အတွက်ကျွန်တော်ဒီ file ချိန်ထားတဲ့ဒီ3ခုကို slide show ပြဖို့တဲ့ကျွန်တော် slide ဒီကောင်မှာ slide show လေးကိုနှိပ်လည်ပါပြီအဲ့ဒီမှာကျွန်တော် file ဆိုတာတစ်ချက်နဲ့လဲပါပြီဒီ file လေးပေါ်မှာ okay shall give the land ဒီတော့ဆိုရင်ဒါတကူကျွန်တော် smile ဆိုတာဟာနေလဲပါပြီ okay the need of midnight ကျွန်တော်နာတော်တကူဒီပစ်ချောင်းပိုလေးကိုနှိမ့်လဲပါပြီခါနေမေအမြဲတမ်းကျွန်တော်ဒီ file 3 file ဒီ3ခုကို hyperlink နဲ့ video file ကိုချိန်ပြပေးတာပြီးတော့ပါပြီအခုကျွန်တော်ပြပြတဲ့ HTML file page ကြောင့်ကိုကျွန်တော်ရှင်းပြပြတဲ့အချိန်မှာနောက်တစ်ခုက plain ID document ကြောင့်ဖြစ်ပါတယ်ကျွန်တော်နောက်တစ်ခုရှင်းပြပေးမယ်ဟာဒီ plain ID document ကြောင့်ဖြစ်ပါတယ်ဒီ plain ID document လေးကိုဒီကဒီ PowerPoint ကိုကျွန်တော် Microsoft PowerPoint ဖြစ်ပြီးတော့ဒီ print ဒီ document တို့ပို့တတ်ဒီနေရာမှာ insert အထက်မှာကျွန်တော် shape ပုံလေးတစ်ခုယူပြီးတော့အမြတ်ပုံလေးတစ်ခုယူလဲမှာဖြစ်ပါတယ် arrow ပုံလေးကိုယူလဲပါပြီဒီ arrow ပုံထဲမှာကျွန်တော်အစာရက်ထည့်ပို့တတ်ကျွန်တော် slid slide 3ကျွန်တော် slide 3ကိုဖြည့်ပြမှာဖြစ်ပါတယ် slideဒါလေးကိုဆက်လိုက်မှန်းပြီးတော့ဒီကောင်လေးကိုကျွန်တော်ဆက်လိုက်မှန်းပြီးတော့ဆက်လိုက်မှန်းတဲ့ပုံမှာ right click နှိပ်မယ် right click နှိပ်မယ်ဒီမျိုး right click နှိပ်လို့ကျွန်တော်တို့က semi view ဆိုရင် insert မှာ link ကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒီမှာဆိုရင်ကျွန်တော် HTML file web page ကိုပြောလို့ပြီးသွားပါပြီနောက်တစ်ခုက plain ID document ကိုနှိပ်ရမှာဖြစ်ပါတယ်ဒီ plain ID document လေးကslide တစ်ခုနဲ့တစ်ခုခြေဖို့တက်ဖြစ်ပါတယ် slide တစ်ခုနဲ့တစ်ခုခြေဖို့တက် slide ရေးအတွက်ဒီမှာ slide ရေးတဲ့အများကြီးရှိပါတယ်အဲ့ဒီ slide လေးကိုကျွန်တော်ခြေပြမှာဖြစ်ပါတယ်အခုကကျွန်တော်ရေးထားတဲ့ slide က11ဖြစ်ပါတယ်အခုကျွန်တော်ရေးထားတဲ့ slide ကဒီ11ဖြစ်ပါတယ်ဒီ slide 11နေပြီးတော့ကျွန်တော် slide number 2ကို hyperlink ပြန်ခြေပါဖြစ်ပါတယ်ဒီအဲ့ဒါဆိုရင်ကျွန်တော်ဒီပုံမှာ slide မှတ်ပြီးတော့ slide number 2ကိုရေးလိုက်ပါပြီအဲ့ဒါပြီးသွားဆိုရင် okay လို့ပေးလိုက်မှာဆိုရင်ဒီ slide က slide number 2ကိုတော့ပြီးတော့ချိန်ပေးလာမှာဖြစ်ပါတယ်ဒီ slide number 2ကိုချိန်ပေးပြီးသားဖြစ်ပါမယ်အဲ့ဒီ slide number 2ကနေပြီးတော့ကျွန်တော်ပြန်ပြီးတော့ slide number 11ဆိုတဲ့ပြန်ပြီးတော့တည့်ကိုပြောင်းချင်ပါတယ် slide number 11ရောက်ဖို့အတွက် slide number 2ကို slide မှတ်ပြီးတော့Instagram မှာကျွန်တော် shape ဆိုတဲ့ယူပြီးတော့ညလေးတစ်ခုထားယူပါမယ် as aligned slide 11 slide number 11လေးကိုကျွန်တော်ယူလိုက်ပါပြီဒီ slide number 11ကိုဆင်းဖို့အတွက်ကျွန်တော် slide number 2ကိုနေပြီးတော့ hyperlink ပြန်ချိန်ပေးရမှာဖြစ်ပါတယ်ဒီ slide number 2 select မှာပြီးတော့ right click ထဲမှာ hyperlink ကိုရေးရမှာဖြစ်ပါတယ်အဲ့ဒီရေးပြီးသွားဆိုရင် slide number 11ကိုရေးရမှာဖြစ်ပါတယ် slide number 11ရဲ့ preview ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီကောင်လေးကို slide number ဒီ slide number 2မှာရေးထားတဲ့
ဒီ slide number 2မှာရွေးထားတဲ့ဟာလေးတွေက slide number 11ကိုပြန်ပြီးတော့ချိန်ပေးထားတာကိုပြန်ပြီးတော့အခုပြန်ပေးသွားမှာကိုမြင်ရမှာဖြစ်ပါတယ်။အဲဒါပြီးတော့ဆိုလို့ရှိရင်ကျွန်တော် okay ကိုနှိပ်လိုက်ပါပြီ။ဒါဆိုရှင်ကျွန်တော် slide show ပြပါမည်ဖြစ်ပါတယ် slide show ကိုနှိပ်လိုက်ပါပြီဒီကောင်နှိပ်လိုက်မှဆိုလို့ရှင် slide number 2ကိုရောက်သွားမှာဖြစ်ပါတယ် slide number 2ကိုရောက်သွားတာပါ slide number 2ကိုပြန်နှိပ်လိုက်မှဆိုလို့ရှင် slide number 11ကိုပြန်ရောက်သွားမှာဖြစ်ပါတယ်ဒီ slide number 11ဒီ slideအဲ့ဒါဆိုရှင်ကျွန်တော်တို့လေကဒီ slide လေးကိုတစ်ခုနဲ့တစ်ခုကူပြောင်းချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးနှိမ့်လိုက်မှဒီ slide ကိုကူပြောင်းချင်တယ်ဆိုရှင် play in the document နဲ့ slide တစ်ခုနဲ့တစ်ခုဖြည့်ချင်တယ်ဆိုလို့ရှိရင် play in the document နဲ့ဖြည့်ပေးရမှာဖြစ်ပါတယ်ကျွန်တော် slide show ကိုပြန်ပြောင်းမှာဖြစ်ပါတယ်ကျွန်တော် slide number 1ကို slide မှာပြီးတော့ slide show မှာ form beginner နေပြီးတော့ကျွန်တော် slide show ပြောင်းမှာဖြစ်ပါတယ်ဒီပါဒီကောင်လေးဆိုလို့ရှိရင် slide ကိုတစ်ခုချင်းတစ်ခုချင်းဒါ slide number 1ကိုပြောင်းသွားတာပါဒါ slide number 2အဲ့ဒီမျိုးကျွန်တော်တို့က slide show ပြနေတဲ့အချိန်မှာအပေါ်က slide ကိုကျွန်တော်ကပြန်ပြီးတော့ရှင်းပြချင်တယ်ဆိုလို့ရှိရင် slide လေးလေးကိုဒီ play in the document ဖြစ် slide တစ်ခုနဲ့တစ်ခုပြန်ချိန်ပေးရမှာဖြစ်ပါတယ်ကျွန်တော် slide number 2ကိုပြန်ရှင်းပြချင်တယ်ဆိုလို့ရှိရင်ဒီ slide number 2ကိုနှိပ်လိုက်မှဆိုလို့ရှိရင် slide number 2ကိုရောက်သွားမှာဖြစ်ပါတယ် slide number 2ကနေပြီးတော့11ပြန်ဆင်းချင်တယ်ဆိုလို့ရှိရင် slide 11ကိုနှိပ်လိုက်မှဆိုလို့ရှိရင် slide 11ကိုပြန်ရောက်သွားမှာဖြစ်ပါတယ်နောက်ထပ်နှိပ်လိုက်မှဆိုလို့ရှိရင်ဒီ slide ကနေပြီးတော့ထွက်သွားမှာဖြစ်ပါတယ်အဲ့ဒီမျိုးမျိုးပဲကျွန်တော်တို့ကဒီ slide တစ်ခုကြောင့်မှရှိတဲ့ဒီ picture ပုံလေးကိုနှိပ်လိုက်မှဆိုလို့ရှိရင်ဒါလေးကကျွန်တော်ကဗီဒီယိုဖိုင်လေးနဲ့ချိန်ထားတာပါနောက်တစ်ခုကျွန်တော်ကအဲ့တော့ဒီကကျွန်တော်ဤစာဤအော်ဒီယိုဖိုင်နဲ့ဗီဒီယိုဖိုင်လေးကိုထဲတဲ့အကြောင်းရင်းတွေကိုကျွန်တော်ဆက်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါဆိုလို့ရှင်ဒီနေရာတော့တစ်ခုပေါ့မှာကျွန်တော် insert ထဲမှာဒီ audio file လေးကိုရေးရမှာဖြစ်ပါတယ် audio file နေပြီးတော့ကျွန်တော်ကွန်ပျူတာသိမ်းထားတဲ့ audio file လေးတစ်ပိုင်းကိုကျွန်တော်ချိန်ပြမှာဖြစ်ပါတယ်ပြင်ရင်လားအနာငါးပါးပါနေတယ်ဒါလေးက audio file လေးပါဒါတော့တကူကျွန်တော် video audio file ပြီးတော့ကျွန်တော် video file လေးကိုထပ်ပြန် insert တက်က video file လေးကိုထပ်ပြန် on video file video on my pc ဆိုတဲ့ဟာနေနေပြီးတော့ကျွန်တော်ထပ်ပြန်မိပြန်ဖြစ်ပါတယ်ဒေါင်းလုဒ်ထားမှာကျွန်တော်ဆွဲထားတဲ့ edit video file လေးကိုကျွန်တော်ဒီကမှာတချင်းလိုပါတင်ရစားဆိုအဒီဗီဒီယိုဖိုင်လေးကိုကျွန်တော်ချိန်လိုက်ပါသည်ဒါဗီဒီယိုဖိုင်လေးကိုကျွန်တော်ချိန်ပြလိုက်တာဖြစ်ပါတယ် Every year goes in the agoda comes somewhere new time me not to the
ကကြီးတဲ့တို့အကျော်ရန်ကားတဲ့လူတို့ဒီလိုလူတွေဟာကျွေးလဲခမ်းလဲလှုပ်ပြီးတော့အဲ့တော့ကျွန်တော်ရှင်ဒါလေးကိုကျွန်တော် slide show နဲ့ပြန်ပြောင်းมาဖြစ်ပါတယ်ဒီ slide show နေလေးပါပြီဒါဆိုရှင်ဒါဒီပေါ်လေးပေါ်နေလေးမယ်ဆိုရှင်ဒါကျွန်တော်ဗီဒီယိုအားချိန်တာပြန်ပြဆိုပြီးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ပါခွေရှောက်ခေဘူးဆိုရအောင်မှာဖြစ်ပါလားနောက်တစ်ချက်ဒူလာရေမပိတ်ခေါ်မင်းနေရောက်လာတယ်လို့ကျွန်တော် audio file လေးကိုကျွန်တော်ချိန်ပြောင်းမှာဖြစ်ပါလား audio file လေးကိုဘယ်လဲမဆိုရှင်အသာထွက်လာမှာဖြစ်ပါလားအာသူကအာယုံကိုရှုလို့ရင်တရားအားထုတ်မယ်ဆိုရင်ဆိုရင်audio file လေးပါဟောတော်မူပါတယ်နာနာငါးပါးကိုအဲ့ဒါပြီးရင်ဒါလေးကအဲ့ဒါတို့ဒါလေးနေလိမ့်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီကနေ့နာကြည့်ဒီကနေ့နာကြည့်ရာဝိပဿနာတရားအထုတ်တာနောက်ဆုံး slide ရောက်ပြီးတော့အပြည့်ပေါင်းမှာဖြစ်ပါတယ်ဘုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနောက်လည်းမယ်လို့ထင်ပါအားလုံးပဲကျေးဇူးတင်ပါတယ်